ပြောပြီးတစ်ချက်တော့ရန်ကုန်ပြောင်းလို့ဒီဆိုးတော့လေကွန်ပျူတာပတ်သက်လို့ဘုံမလို့လူငယ်တွေနဲ့ဆွေးနွေးပြီးတော့ဒေသခံနဲ့ဆွေးနွေးပြီးတော့အဆင်ပြေတပြီးတော့တစ်ချက်တော့ပြောပြပါမယ်နော်တန်းတယ်လာနေတော့တပတ်တော့တပြီးတော့ကိုယ်နဲ့နေချင်မှနေနိုင်မယ်တာဝန်ခံကိုယ်စားလှယ်လှုပ်ပြီးတော့ပြန်နေမှာတော့ပြပါမယ်ကဲခဏလေးတော့ကျွန်မဒီကလူငယ်လေးတွေမေးချင်လို့တပြီးတော့ကွန်ပျူတာအသင်ဘူးတ